အားလုံးမင်္ဂလာပါကျွန်တော်တုတ္တာဆံပါဆင်းရဲတိဖြစ်စီချမ်းသာတိဖြစ်စီလူတိုင်းမှာနံပါတ်တစ်ခုတော့အ ਨੇ စုံပိုင်ဆိုင်တွင်ရရှိထားကြပါတယ်အဲ့ဒီနံပါတ်တွေမှာလဲထူးခြားတဲ့တကိုးပါဝါတွေစွမ်းပကားတွေရှိနေတတ်ကြပါတယ်ဒါပေမဲ့တိတ်ပံပြီးနဲ့ရှင်းပြမရတဲ့အခါမျိုးတွေမှာလူတိုင်းသတိမပြုမိတာမျိုးအဲ့ဒီတကိုးပါဝါတွေကိုအတုံးမပြုတတ်တာမျိုးတွေရှိနေတတ်ကြပါတယ်ဒါကြောင့်ထုတ်ဖော်ပြီးအသုံးပြုတတ်မှစို့ရင်အင်မတန်မှအကျိုးများစေမှာဖြစ်ပါတယ် မယုံမရှိပါနဲ့မိတ်ဆွေကျွန်တော်အဖဆရာကြီးမင်းသိင်ခါဟာဒီနိလန်းတွေကိုလက်တွေ့အသုံးပြုတွားခဲ့တာပါသူကသင့်တပည့်တွေကိုပညာပေးခဲ့တယ်လို့သူ့ရဲ့စာဖတ်ပိဋကတ်တွေကိုလည်းပေးခဲ့ပြီးသားဖြစ်ပါတယ်ဒါပေမဲ့လူတိုင်းလိုက်လုံနိုင်သလားဆိုတော့အမှုမဲ့အမှတ်မဲ့ ਨੇ လိုက်မလို့ကြတဲ့သူတွေကများပါတယ်တကယ်တမ်းကိုကြကြနာနာတက်မြောက်ထားပြီးတော့ကြကြနာနာလိုက်လုံခဲ့မဲ့ဆိုရင်တော့မိမိတို့လူအပ်တဲ့ကောင်းကျိုးလူရာဆန္ဒတွေဟာမပြည့်ဝစေရအကြောင်း မရှိပါဘူးဒီတော့နံမဲအချောင်းကိုကျွန်တော်တို့ပြောရအောင်လူတိုင်းမှာနံမဲရှိပါတယ်အဲ့ဒီနံမဲတွေကိုခေါ်ခံရတဲ့အခါတိုင်းမှာနံမဲရှင်ဟာလှည့်ကြည့်ကြရပါတယ်ဘာလို့လဲဒါကသူ့နံမဲလို့သူ့ဘာသာသူခံယူထားလို့ဖြစ်ပါတယ်မောင်မောင်ဆိုတဲ့သူကိုမောင်မောင်လို့ခေါ်ကြည့်လိုက်ပါမောင်မောင်ကလှည့်ကြည့်ပါလိမ့်မယ်ဒါသူ့နံမဲကိုဒါကိုကြော်ကြော်လို့ပြောင်းခေါ်ကြည့်ပါသူ့နံမဲမဟုတ်တဲ့အတွက်ကြောင့်လှည့်ကြည့်မှုမသေးကြပါဘူးလှည့်ကြည့်ခဲ့ရင်တောင်မှရံဝါဝါနဲ့ နာမည်နဲ့စင်တူသူကိုခံစားလို့တာလက်ကြည့်တာမျိုးဖြစ်နိုင်ပါတယ်။ဒီတော့နာမည်မှာအရှိန်ရှိတယ်ဆိုတာကိုမမေ့ပါနဲ့။နာမည်ကြီးတယ်လို့နာမည်ကျော်ကြားတယ်လို့ဆိုတာတွေဟာလည်းနာမည်နဲ့ဆိုင်နေတယ်ဆိုတာကိုသတိပေးနေတဲ့သဘောပါပဲ။လူတယောက်ဘလောက်ပဲဇွဲကောင်းကောင်း၊ဝီရိယကြီးကောင်းကောင်း၊ဉာဏ်ကြီးပဲကောင်းကောင်း၊ဘာတွေပဲကောင်းကောင်းနာမည်ကိုသတိမထားခဲ့ရင်တော့နာမည်ကြီးဖို့ဆိုတာဟာမဖြစ်နိုင်ပါဘူး။အမှမင်းသိင်ကဟာငကိုဉာဏ်ရ ပန်းအပ်ပြီးတော့ကြိုးစားတတ်တဲ့ဇွဲလုံလနဲ့ပြည့်စုံတဲ့လူတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့နာမည်ကိုအစာပိုင်းမှာခ ዩ မပြုတ်ပဲနဲ့အောင်ထုံးဆိုတဲ့နာမည်နဲ့ပဲနေထိုင်ခဲ့ပါတယ်။ဘယ်သူမှလည်းသတိမပြုမိခဲ့ပါဘူး။ဒါပေမဲ့နာမည်ကိုတံပိုးထားပြီးတော့စနစ်စရာရွေးချယ်အသုံးပြပြီးတဲ့နောက်ပိုင်းမှာမင်းသိင်ခါဆိုတာဖြစ်လာပါတယ်။ဒါဟာနာမည်ကလုံးရဲ့အရေးပါပုံကိုနားလည်လွယ်အောင်နှိုင်းရှင်ပြီးတော့ပြောပြလိုက်တာဖြစ်ပါတယ်။ထပ်ပြီးဥပမာပြောမယ်ဗျာ။ဘိမုံဆိုင်တစ်ခုရံစာကောင်းလို့လမ်းညွင်နေတဲ့ဆိုပါတော့ ဘိမှုန်ဆိုင်နံမဲလေးကိုမှမသိရင်ဘယ်လိုလုပ်လမ်းညွန်လို့ရပါမလဲဥမာအาศိမ့်စိမ်ပန်းလမ်းတဲ့ကမက်နေရဲ့ဘိမှုန်ဆိုင်လေးပြားလို့ပြောလိုက်မယ်ဆိုရင်တော့ပို့ပြီးတော့နားလဲရမလွယ်နိုင်ဘူးလားဒါကလည်းပြည်ညတ်တွေရဲ့ခွန်အားတမျိုးဖြစ်ပါတယ်အချို့တွေကတော့ဒါတွေပြောပြလို့အလားပါကွာမယုံမှဘူးဘာညာလှုပ်တဲ့သူတွေရှိနိုင်ပါတယ်ဒီလိုလူမျိုးတွေအတွေ့ကျွန်တော်ထူပြီးတော့ဘာမှရှင်းပြနေမှာမဟုတ်ပါဘူးကျွန်တော်အတွေ့ရှင်းပြနေရင်လည်းအချိန်ကုန်လို့ပါဒီလိုပဲယုံပါလို့လည်းကျွန်တော် မတိုက်တော့မဘူးခုလိုပြောပြရတဲ့ဆိုတာကလည်းမိ쇠လိုကိုဒီလိုရှိတယ်ဒီလိုတိထားတဲ့နေဒီလိုယုံကြည်ရင်လုံနိုင်တယ်မယုံကြည်ရင်လည်းကြော်သွွ न न ားလို့ရတယ်ဆိုတဲ့သဘောမျိုးနဲ့ကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်ဒီတော့ပြန်ဆက်ရမယ်ဆိုရင်အပါမင်းသိင်ခါရဲ့အလွယ်ကူဆုံးရှင်းပြချက်တစ်ခုကတော့မူလမန္တန်လို့ခေါ်တဲ့ဗီဇမန္တန်ဆိုတာရှိပါတယ်အဲ့ဒီဗီဇမန္တန်ကိုလိုက်ရှာနိုင်မယ်ဆိုရင်ကြာနေပါလိမ့်မယ်မိမိရဲ့နာမည်ကသာမိမိအတွက်အကောင်းဆုံးဗီဇမန္တန်လို့ဆိုပါတယ် ဘီဇာမဏန်ဆိုတာဟာနားလည်အောင်ခက်လွလွပြောရမယ်ဆိုရင်မိမိအဲ့တွက်ကိုပိုင်းဂါရာလို့ဆိုနိုင်ပါတယ်ဒီဂါရာမျိုးနဲ့အငြင်းရွတ်ဆိုခြင်းကြံပေးမယ်ဆိုရင်ထူချတဲ့အโจကျေးစုတွေအများကြီးဖြစ်လာလိမ့်မယ်လို့ဆိုပါတယ်ထူချတဲ့အโจကျေးစုဆိုတာကတော့လူတစ်ယောက်နဲ့တစ်ယောက်ဖြစ်ချင်းတဲ့စံနာချင်းမတူညီတဲ့အဲ့တွက်ကြောင့်ခြုံပြောလိုက်ရတာပါကြော်ကြားခြင်းတဲ့သူအတွက်ကြော်ကြားမယ်အောင်းမြင်ခြင်းတဲ့သူအတွက်အောင်းမြင်မယ်ချမ်းသာခြင်းတဲ့သူအတွက်ချမ်းသာမယ်စားအဖြစ်ပေါ့အမှကြင်ခိုင်းတဲ့ခြင်းစဉ်ကလည်းအယမ်းလွယ်ပါတယ် ဒါတည်းစစ်အချိန်လေးတစ်ခုမှတက်တောင့်တက်တာရှိပြီတော့အနှဲငယ်ကြကြထိုင်နိုင်စီမဲ့ထိုင်နည်းကလေးတစ်ခုနဲ့ထိုင်ပြီးတော့ကို့နံเบယ်ကိုကိုခေါ်ရပါတယ်ကို့ရဲ့စိတ်แทးကနေကို့နံเบယ်ကိုကိုပြန်ခေါ်လိုက်တဲ့အချိန်မှာကိုကိုတိုင်ကပဲပြန်ပြီးတော့ထူပေးရတဲ့လေ့ကျင့်ခန်းလေးဖြစ်ပါတယ်ဥပမာကို့စိတ်แทးကနေပဲတုတ္တာဆန်းလို့ခေါ်လိုက်ပါမယ်ပြီးတာနဲ့ကို့စိတ်แทးကပဲငါဒီမှာရှိတယ်လို့ပြောပြရပါတယ်ဒါလေးကိုအာယုံလေးမိမိလေးထားပြီးတော့ zeta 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 ဆိုလို့လှုပ်ပေးနေုံပါပဲ9မိနစ်10မိနစ်တအားတည်းနေစင်လှုပ်ကြည့်ပါလှုပ်လိုက်မလှုပ်လိုက်တော့မလှုပ်နဲ့ပေါမလှုပ်ရင်လည်းအရှင်းမလှုပ်တာပိုကောင်းပါလေလှုပ်မယ်လို့ဆုံးဖြတ်ပြီးရင်တော့ zeta တာလှုပ်ပါဒါမှအကျိုးထူးမှဖြစ်ပါလေဒါကအဘမင်းသိင်ခါရေနီလန်းကိုမျှဝေပေးတာဖြစ်ပါတယ်ဆက်ပြီးကျွန်တော်တည်ထားတဲ့ဘုဟုတုတ္တကိုလည်းမျှဝေပေးပါအောင်မယ်အဘဆိုခဲ့သလိုပဲ နာမည်ဟာတကယ့်ကိုမှအကြီးပါကြောင်ကိုအနောက်တိုင်းဂမ်ဘီရာပညာတွေကိုလေ့လာလိုက်စားတဲ့အခါမှာကျွန်တော်တွေ့ရှိခဲ့ရပါဗျ။သူတို့ရဲ့အယူဆမှတော့နာမည်រីကိုဆလုံးတွေအဖြစ်အရင်ချရေးပြီးတော့မှပြီးတရာတွေထဲကတူညီနေတာတွေကိုဖယ်ထုတ်ရပါဗျ။အဲ့ဒီအကြံကိုမှမန်ဒန်တို့ခုဖြစ်လာအောင်ဖွဲဆိုရပါဗျ။ နီးလန်းကိုရှင်းပြရင်ကြားနေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာမရှင်းပြတော့ပါဘူး။နာမည်အရေးကြီးတာကိုကျွန်တော်အဓိကပြောပြချင်တာပါ။မန္တန်ဖွဲ့နည်းကိုပြောပြချင်တာမဟုတ်ပါဘူး။တကယ်လို့မင်းစုတို့ဘက်ကမန္တန်ဖွဲ့နည်းဘာညာသိချင်နေဆိုရင်တော့ကျွန်တော်ရဲ့အနောက်တိုင်းဂမ်မီရာပညာသင်တန်းမှာသင်ပေးထားတာရှိပါတယ်။စိတ်ဝင်စားရင်တော့ဆက်သွယ်နိုင်ပါတယ်။ကြဲကျွန်တော်ရဲ့နာမည်အသုံးပြုနည်းလေးကိုပြောပြပေးပါမယ်။လူတယောက်ရဲ့နာမည်ကိုစိတ်ဝင်စားနိုင်မဲ့အစား မိမိနာမည်အရင်းနဲ့အပြည့်စုံကိုအနေနဲ့စိတ်ဝင်စားပြီပါ။နာမည်မကောက်မှုလို့ခန်းစားနေရရင်တော့နာမည်ပြောင်းခြင်းလည်းပြောင်းထားလိုက်ပေါ့။နာမည်ပြောင်းတာကတော့တကယ်တမ်းပြောရမယ်ဆိုရင်မလွယ်ကူတဲ့အတွေ့အကြုံဒါကျွန်တော်တိတ်တော့အကြံမပေးခြင်းမဟုတ်ဘူး။ထားပါတော့ကိုယ့်နာမည်ကိုကိုတံပိုးထားတဲ့အနေနဲ့တတ်နိုင်မယ်ဆိုရင်ရွှေအစ်စ်နဲ့တောင်မှဆိုင်လုံးလေးထွင်းထားစီလို့ပါတယ်။မတတ်နိုင်တော့လဲပဲထားလိုက်ပါရေးမကြီးပါဘူး။ရွှေအောင်ဆိုင်လုံးနဲ့ပဲရေးပြီးတော့အဆောင်သဘောမျိုးစောင့်ထားလဲရပါတယ်။ ဒီနေရာမှာရွှေရောင်ဟာအနောက်တိုင်းအရူရနတ်ဘုရားတွေနဲ့တက်ဆိုင်နေတဲ့အရာံဖြစ်ပြီးတော့ဂုံတိတ်ခကြီးမြတ်မှုမြည်မြတ်မှုအာနာတကူကြွယ်ဝချမ်းသာမှုအောင်မြင်မှုကြော့ကြော့မှုတွေနဲ့ပသက်နေတဲ့အရာံတစ်ခုဖြစ်တယ်လို့လဲဆိုပါတယ်။အဲ့ဒီလိုရွှေရောင်နဲ့ပြုလုပ်ထားတဲ့မိမိနာမည်လေးကိုအမြင်တဲ့ရေမွေးစွဖျန်းပေးတာမျိုးစက်စက်နနာစောင့်ထားတာမျိုးတွေ့တဲ့အခါတိုင်းမှာလဲနာမည်လေးကိုခပ်ဖွဖွရွတ်ဆိုကြည့်င်းနဲ့မှဒီနာမည်ရှင်ဟာငါပါလား ငါဟာဒီ name ရှင်ဖြစ်တယ်ဒီ name ကိုပိုင်ဆိုင်ထားတဲ့အတွက်ငါဟာကံကောင်းတဲ့လူတစ်ယောက်ဖြစ်တယ်ငါအခုကိုပဲကံကောင်းပြီးစဖြစ်မို့စိတ်နှိုးစာမျိုးကိုဒါရုပ်ဆုပ်ပေးဖို့လိုပါတယ်ဒါဟာရိုးရှင်းတဲ့အလောက်တခုဆိုပေမဲ့လို့နေ့စဉ်လှုပ်ပေးမှဆိုရင်တစ်နေ့တစ်နေ့ထူးခြားပြောင်းလဲလာမှာမဟုတ်ချဖြစ်ပါတယ်စိတ်ပညာနဲ့ဆက်ဆက်ပြီးတော့ကျင့်ရတဲ့ကျင့်စဉ်အမျိုးအစားလေးဖြစ်နေတာကြောင့်ယူရုံကြည်ကြည်နဲ့လိုက်လုပ်ပေးဖို့လိုအပ်ပါတယ် မယုံရင်အစာဖဲကမလောက်ပါနဲ့လို့လည်းကျွန်တော်တိုက်တွန်းချင်ပါသေးတယ်။မယုံတဝက်၊ယုံတဝက်နဲ့လိုက်လုပ်နေမယ်ဆိုရင်တော့ဘာမှမဖြစ်ဖို့များပါပဲ။ဒီလိုကျင့်စဉ်ကျင့်ဆောင်မှုတွေကိုမနဲ့အိရာကထထချင်ဒါမှမဟုတ်ညအိခါနည်းတွေမှာလေးလေးနက်နက်လှုပ်ဆောင်ပြီးမှဆိုရင်ပို့ပြီးတော့ကောင်းပါတယ်။ပြီးတော့ရွှေရောင်နဲ့ဖန်တီးထားတဲ့မိမိရဲ့နာမည်လေးကိုလည်းအိမ်ရဲ့ဧကန်မှာကြကြနနချိတ်ဆွဲထားတာမျိုးအမြဲတမ်းအဆောင်အဖြစ်ဆောင်ထားတာမျိုးတွေဟာကောင်းတဲ့ကိစ္စတွေပါ။လူရင်းကတော့ မိမိရဲ့နာမည်ကိုမိမိကိုယ်တိုင်ကြကြနာနာတံပိုးထားတတ်ခြင်းဖြစ်ပါတယ်ဒီလိုအချင်းစဉ်လေးជីနေစဲမှာအကြီးအကြီးဆုံးလိုက်နာရမယ့်စည်းမျဉ်းတစ်ခုရှိပါတယ်အဲ့ဒါကတော့ဘယ်တော့မှကိုကိုကိုအပြစ်မတင်မိစေဖို့ပါပဲဥပမာဆာရည်မှားသွားလို့ငါတော်တော်အသုံးမကျတာပဲဒါလေးလှုတ်တာတောင်အဖြစ်မရှိပါလားလို့အပြစ်တင်နေမယ့်အစားငါလှုတ်တာနည်းနည်းနေရမှမကျဖြစ်သွားတယ်ဒါသင်ခန်းစာရတာပဲ နောက်ထပ်မဖြစ်အောင်ငါစိုးစားသင့်တယ်ဆိုတာကိုအတိပေးလိုက်တဲ့သဘောပဲလို့တွေးတောဆင်ခြင်လိုက်တာဟာပို့ပြီးတော့ကောင်းမှွန်ပါတယ်။ကြည့်ဒီလောက်ဆိုရင်ကျွန်တော်ပြောပြချင်တာနည်းနည်းပါးပြီးဖြစ်တဲ့အတွက်ကြောင်းဒီလောက်နဲ့ပဲခဏရအောင်မယ်ဗျာ။တကယ်ပြောပြချင်တာတွေကတော့အများကြီးရှိပါသေးတယ်။ဒါပေမဲ့လုံဆရာတွေကလည်းကျွန်တော်မှာတပုံကြီးဖြစ်နေပါတယ်။အချိန်လှုပ်ပြီးတော့လုံနေရတဲ့အတွက်ကြောင်းတချို့နေရာတွေမှာကျွန်တော်အကျယ်ရှင်းပြနိုင်သေးပါဘူး။ဒါပေမဲ့ပြောပြချင်တာတွေကိုတော့ပါအောင်ပြောပြထားတာမဟုတ်လို့အသုံးဝင်မယ်လို့ထင်ပါတယ်။အဆင်ပြေကြပါစေဗျာ။